这个走都跑呢。那炒的了。啊，可以。咋不溜咋不溜？不溜咋不溜？溜不溜咋不溜了？မောနဲ့ဆက်ချောင်း စကိုင်းတိုင်းမှာအာဏာသိမ်းစစ်ကောင်စီကဆက်စင်ရေးလုပ်နေတဲ့ကာလအတွင်းသူတို့တပ်သားတွေရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုတိတာပေါ်လွင်စေတဲ့ဓာတ်ပုံတွေနဲ့ဗီဒီယိုမှတ်တမ်းတစ်ခုကို RFA ဝါရှင်တန်ရုံးချုပ်ကရရှိထားပါတယ်ခင်ဗျာရရှိထားတဲ့ဓာတ်ပုံစုစုပေါင်းက144ပုံဖြစ်ပါတယ်ပုံတွေထဲမှာအရသား30လောက်ကိုလက်ပြန်ကြိုးတုပ်ဖမ်းဆီးကဖုံးကြောင်တစ်ကြောင်အောက်မှာ3တန်းစုပြီးထိုင်ခိုင်းထားတဲ့ပုံတွေလည်းပါဝင်ပါတယ်ဒါအပြင်မျက်လုံးတွေကိုပစိုးစားနဲ့စီးပြီးလက်ပြန်ကြိုးတုပ်လျက်နဲ့နောက်စေကနေပစ်တတ်ထားလို့တွေးအိုင်ထဲမှာလဲနေတဲ့အရက်ဝတ်နဲ့လူ9ယောက်ပြီးမှာရုပ်သံဖိုင်ထဲကစစ်သား2ယောက်ရက်ကြည့်နေတဲ့ဓာတ်ပုံတွေလည်းပါဝင်ပါတယ်ဒီဗီဒီယိုနဲ့ဓာတ်ပုံတွေကိုအခုစုဝေးပြောဆိုနေတဲ့စစ်သား3ဦးနဲ့လက်ရဘက်အစွန်လူရဲ့တယ်လီဖုန်းတွေကရရှိတာဖြစ်ပါတယ်ဒီစစ်သားကြကြံခဲ့တဲ့တယ်လီဖုန်းကိုအရာတော်မျိုးနဲ့မှာဒေတာကန်တအူးကောက်ယူရရှိခဲ့ရကနေအဲ့ဒီတယ်လီဖုန်းတွေကပုံတွေနဲ့ဗီဒီယိုကို RFA Washington DC ရုံးချုပ်ကလက်ခံရရှိခဲ့တာပါပုံတွေထဲမှာစစ်သားတစ်ယောက်က selfie လို့ခေါ်တဲ့မိမိဖာသာရိုက်ထားတဲ့ပုံတွေပါတဲ့အတွက်တယ်လီဖုန်းဟာအဲ့ဒီစစ်သားရဲ့ဖုန်းလို့ကောက်ချက်ချနိုင်ပါတယ်သူကဒီရုပ်သံကိုလည်းသူ့ဖာသာရိုက်ကူးနေတာပါ10မိနစ်ခွဲကရှည်လျရတဲ့ဗီဒီယိုမှတ်တမ်းမှာတော့ရုပ်လောင်းဓာတ်ပုံတွေထဲမှာရက်ကြည့်နေတဲ့လက်နက်ကိုင်စစ်သား2ဦးလက်မောင်းမှာတက်ကြဒစိမ့်နဲ့စစ်သား2ဦးစုစုပေါင်း3ယောက်ကသူတို့လူတွေကိုဘယ်လိုဘယ်နည်းတပ်ဖြတ်ခဲ့တယ်ဘယ်2ဦးကိုတပ်ဖြတ်ခဲ့တဲ့စသဖြင့်ပြောနေတာမြင်တွေ့ရပါတယ်ခင်ဗျာ26တယ်အာခလီ咋不溜咋不溜？不溜咋不溜？溜不溜咋不溜了？မောနဲ့ဆက်ချောင်းတပ်ဖူးလေဆိုဘလို့တပ်ဖူးလေမဟုတ်ပါဘူးကျွန်တော်ပြောတာနဲ့ဆက်ချောင်းတပ်ဖူးတယ်ဘလို့တပ်ဖူးလေလို့တနန်းပဲပြစ်ထားခဲ့ဟိုသူကအဲ့လိုတနန်းပြတာရှိတယ်ကတော့လက်တော့မတန်းဘူးကောမလဲကျွန်တော်တော့လေပါလေးခဲ့လေပါလေးအဲ့လိုလက်ကြီးအများကြီးကျွန်တော်တက်တာ9ယောက်ပဲတပ်ဖူးဟုတ်ပါအဲ့တော့ဟမ်တပ်ဖူးတယောက်ဟမ်တပ်ဖူးတယောက်တိုက်ကြောက်တယ်စမီးကြောက်တယ်ရှေ့ရှိတယ်ရှေ့ရှိတယ်ဖိုးရပါလားပြတော့ရှေ့ရှိတယ်လို့ရတဲ့ဒီဓာတ်ပုံတွေကိုအသေးစိတ်စစ်ဆေးကြည့်တဲ့အခါအင်ကြီးလက်မောင်းတစ်စိတ်တစ်ခုကမြမတပ်မတော်ရဲ့တစ်စိတ်ဖြစ်ပါတယ်နောက်ထပ်ထင်ထင်ရှားရှားတွေ့ရတဲ့လက်မောင်းတစ်စိတ်ကစကိုင်းတိုင်းအခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နမခတစ်စိတ်ဖြစ်နေပါတယ်ဒီအပြင်စစ်ကောင်စီတပ်သားတွေတဲပိုးလေးရှိတဲ့ချင်းတောင်ဓာတ်ပုံတွေထဲမှာမြင်ရတဲ့တခြားအချက်လက်တွေနဲ့သူတို့မှပါလာတဲ့လက်နက်တွေကစစ်ကောင်စီတပ်ကဆိုတာသိတာထင်ရှားနေပါတယ်ခင်ဗျာဘယ်တပ်မှဘယ်တပ်ရင်းကလဲဆိုတဲ့နံပါတ်တွေကိုတော့သူတို့ရဲ့ဝတ်စုံတွေမှာမတွေ့ရပါဘူးဒါပေမဲ့လည်းတနတ်ဒင်မှာပါတဲ့နံပါတ်908နဲ့4-3စာသားကိုတွေ့ရတဲ့အတွက် CDM ဘိုကြီးလင်းထက်အောင်ကိုဆက်သွယ်စုံစမ်းမိမှန်တဲ့အခါအဲ့ဒီနံပါတ်ဟာရန်ကုန်အခြေစိုက်အမှတ်၄စစ်စင်ရေးကိုကဲမှုဌာနချုပ်လက်အောက်ခံခမာယ908ဖြစ်တဲ့အကြောင်းနံပါတ်4ဆိုတာကတက်ခွဲလေးကိုရည်ညွှန်းတာဖြစ်ပြီးနံပါတ်3ကတော့တနတ်နံပါတ်ဖြစ်တဲ့အကြောင်းအဲ့ဒီခမာယ908ဟာလက်တလောစကိုင်းနဲ့မကွေးတိုင်းမှာပူးတွဲစစ်စင်ရေးလုပ်နေတာဖြစ်နိုင်တဲ့အကြောင်းပြောပါတယ်ဒီရုပ်သံနဲ့ဓာတ်ပုံတွေကိစ္စအတွက်စစ်ကောင်စီဘက်ကတုံ့ပြန်ချက်ရရှိဖို့ပြောခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကို RFA ရုံးချုပ်ကတရားဝင်မေးမြန်းတဲ့အခါသူကအခုလိုပြောပါတယ်ဒီကိစ္စတွေနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ကမြေပြင်ကိုမေးမြန်းစုံစမ်းပြီးမှလားအကျိုးအကြောင်းဖြေကြားနိုင်မှာဖြစ်ပါတယ်ကျွန်တော်မေးမြန်းလျက်ရှိပါတယ်ဒီဓာတ်ပုံတွေကို RFA ရုံးချုပ်မှာလေ့လာချက်အရရိုက်ကူးတဲ့တယ်လီဖုန်းအမျိုးအစားကတရုတ်နိုင်ငံလို့ Oppo အမျိုးအစားဖြစ်နေတာတွေ့ရပါတယ်လက်ပြန်ကြိုးတုပ်ပြီးဖမ်းထားတဲ့ဓာတ်ပုံတွေကိုရိုက်ကူးတဲ့နေဆွဲကအခုနှစ်မေလ10ရက်နေ့ဖြစ်ပြီးလူ9ယောက်ကိုတပ်ဖြတ်ထားတဲ့ဓာတ်ပုံတွေရဲ့နေဆွဲကမေလ17ရက်နေ့ဖြစ်ပါတယ်ခင်ဗျာဒါအပြင်ဖမ်းဆီးခံထားရသူတွေနဲ့တပ်ဖြတ်ခံထားရတဲ့သူတွေကိုစစ်ဆေးကြည့်တဲ့အခါတူညီနေတာတွေကိုအခုလိုတွေ့ရပါတယ်ဓာတ်ပုံ144ပုံလုံးကိုစစ်ဆေးတဲ့အခါဧပြီလ23ရက်နေ့ကနေဇွန်လ30ရက်နေ့အတွင်းရိုက်ထားတယ်ဆိုတဲ့မှတ်တမ်းတွေ့ရပါတယ်အဲ့ဒီတည်းမှာလူငယ်တယောက်ရဲ့ရင်ဘတ်ကိုဓာတ်နဲ့စိုက်ပြီးစစ်ဆေးနေတဲ့ပုံကဧပြီလ28ရက်နေ့စွဲဖြစ်ပါတယ်ဒါပေမဲ့ဒီပုံတွေကိုဘယ်နေရာဘယ်ရွာတွေမှာရိုက်ကူးထားတာလဲဆိုတာ
အတိအကျရှာလို့မရသေးသလိုဗီဒီယိုရုပ်သံဖိုင်ကိုလည်းဘယ်နေ့ကဘယ်နေရာမှာရိုက်ကူးထားတယ်ဆိုတာစစ်ဆေးလို့မရသေးပါဘူးဒီလူတွေကိုဖမ်းထားတဲ့နေရာကိုလေ့လာကြည့်တဲ့အခါချန်တရိုင်းပုံစံနဲ့တကားက24ပစ္စည်းပုံခြေတန်းရှိအစအဦးအပေါ်တက်ကဗီဒီယိုနဲ့ပစ္စည်းတွေရဲ့ပုံတွေအရဖုံးကြောင်းတကြောင်းဆိုတာသိတာနေပါတယ်ဒါကြောင့်အရာတော်မြို့နယ်မှာမေလကဖြစ်ပွားခဲ့တာတွေကိုလက်လှမ်းမိသလောက်စုံစမ်းကြည့်တဲ့အခါချင်းပင်ရွာမှာမေလ9ရက်နေ့ကစစ်ကောင်စီတပ်ကဝင်သွားပြီးကင်းမုံဝင့်တဲ့လူ6ယောက်ကိုပြစ်ခတ်ဖမ်းဆီးသလိုလူ30ကိုတစားခံအဖြစ်ခေါ်ဆောင်သွားတယ်လို့အရာတော် post ဆိုတဲ့ဒေတာကန်ရဲ့ Facebook စာမျက်နှာမှာမေလ17ရက်နေ့ကတင်ထားတာတွေ့ရပါတယ်ဒီသတင်းကိုစုံစမ်းကြည့်တဲ့အခါမှာလဲအဲ့ဒီချင်းပင်ရွာမှာမေလ9ရက်နေ့ကရွာသား9ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားကြောင်းနဲ့ဒီလူတွေအခုဘယ်မှာရောက်နေသလဲဆိုတာဂျွန်လာအထိမသိရသေးတဲ့အကြောင်းသာသိရပါတယ်။အဲ့ဒီနောက်တပ်ဖြတ်ခံထားရတဲ့လူ9ယောက်ထဲကတယောက်ဟာရေဦးမြို့မှာရှိတဲ့ကြည်သာလျှက်စစ်ပစ္စည်းဆိုင်တစ်စိမ့်နဲ့တယ်လီဖုန်းနံပါတ်တွေပါတဲ့အင်ဂျီကိုဝတ်ထားတဲ့အတွက်ရေဦးမြို့နယ်မှာရောဒီလိုဖြစ်ရရှိခဲ့သလားလို့စုံစမ်းခဲ့ပါတယ်။ရေဦးမြို့နယ်မုံတိုင်းပင်ရွာမှာမေလ10ရက်ကနေ23ရက်အတွင်းစစ်ကောင်စီတပ်ကလူ30ကိုဖမ်းဆီးတပ်ဖြတ်ခဲ့တဲ့အကြောင်း RFA ကတင်ပြခဲ့ပါတယ်။ဒါကြောင့်ရေဦးမြို့နယ်သားတွေကိုဆက်သွယ်မေးမြန်းကြည့်တဲ့အခါလူတွေကိုဖမ်းဆီးထားတဲ့အဆောက်အဦဟာမုံတိုင်းပင်ရွာကဖုံးကြောင်းဖြစ်တယ်လို့ဒေသခံ2ယောက်ကအတည်ပြုပြောဆိုပါတယ်။ဒါပေမဲ့လည်းအဲ့ဒီဒေသမှာအင်တာနက်မရမှုတယ်လီဖုန်းဆက်သွယ်ရေးအခက်အခဲမှုသတင်းတောက်တွေကိုယ်တိုင်သွားပြီးစုံစမ်းဖို့အခက်အခဲရှိမှုတွေကြောင့်လူ30ကိုဖမ်းဆီးထားတာနဲ့လူ9ယောက်ကိုတပ်ဖြတ်ထားတာဟာမုံတိုင်းပင်ရွာကဖြစ်တယ်လို့ RFA အနေနဲ့သီးခြားအတည်ပြုလို့မရနိုင်သေးပါဘူးခင်ဗျာဒီဗီဒီယိုမှာပြောဆိုနေကြတဲ့အကြောင်းအရာတွေဟာစစ်ကောင်စီတပ်သားတွေကသူတို့လူပဲ2ယောက်တပ်ခဲ့တဲ့အကြောင်းဘယ်လိုတပ်ဖြတ်ခဲ့တဲ့အကြောင်းတွေကိုတာမန်ထမင်းစားရေတောက်လို့ပြောနေတာကြားရပါတယ်ကျွန်တော်တကောင်အကောင်းပြောတာလူတက်ဘူးအဲ့လောက်ကြီးကိုကြီးတော့ကျွန်တော်မလို့ပြောတွေးပါကျွန်တော်ယုံနေသေးရယုံတယ်ကျွန်တော်တက်လိုက်3မွေးလောက်ပိုင်းပြီးလို့ရှိရင်လား3မွေးလောက်ပိုင်းပြီးလို့ရှိရင်ဖြုတ်လာတာဟုတ်ဒီညာလေးမှာတိုင်းမျိုးတော့မှန်တယ်မို့ယွန်းတက်တာကိုပြောတာကျွန်တော်ကတက်ခေါင်းမတက်ငါတက်တာငါဖမ်းတဲ့ကောင်ငါတက်တာအဲ့တော့စာရှင်ကြီးက3မွေးလောက်ပိုင်းဖြုတ်မြုပ်တော့အောင်လေတက်တော့ဘာဖြစ်လဲအတထွက်လာဝတ်သားအဲ့ဒုံရိုးတွေပါရောက်လို့မရဘူးလူပြအဝါရောက်လေတော့ဆောင်နေခုမှလို့ဟမ်နေခုမှလို့အဲ့ဒီငါခေါ်သူတို့သားရတယ်ဘယ်လိုတောင်းရဆောက်လို့တော့ငါမသိဘူးကိုရီတို့ဘာလို့နော်ကိုဆိုနော်ကိုရီကျွန်တော်ညီညမ်းချစ်တယ်လင်း6ချက်လောက်ခေါ်ပြီးလို့ရင်ဒါမဲ့ကျွန်တော်ဘာကြောင့်ကတော့နော်စောတကမတက်သေးရဒါချုပ်တယ်ကျွန်တော်ဆရာကိုရှိနေလို့ကျွန်တော်ဒါထုတ်တယ်ဟုတ်ဆိုအညာဒါထုတ်တယ်ပေါက်ပြီအဲ့လိုထုတ်ပြီးနှုတ်ခဲ့တာနောက်စီပွင့်ထားပါဦးပွင့်အောင်နောက်သူပွင့်တော့ဘောနော်အတိုးတွေကိုဟွာတွေကိုခွာတော့အသားတွေကခွာတော့မီးလောင်ထားကျွန်တော်အဲ့မှာတော်လေးစိတ်ကုန်ပါကျွန်တော်ကန်ကောင်းတယ်ချိန်မီကန်ကောင်းတယ်ဆရာသိမတူနေမတူဘာဦးထဲမှာပါတယ်မင်းတို့ဖုန်းလို့ပါဘူးနော်ဒါကြည့်တင်မနေဘူးကြည်ငိမ့်တော့မဟုတ်ဘူးနော်ဘာဦးနော်ပါဘူးပါစစ်သားဒါလိုရင်ဒါလိုက်ရှာဒါရုံဒါစားမယ်အခုအိမ်နေလိုက်ရှာဒါကြည့်တာအရက်သားကြည့်တာဘာညာကြည့်တာဝတ်သက်မယ်ကြည့်ပေါ်မယ်မယုံလားမယုံရင်လာပြီးကြည့်လိုက်တတ်တဲ့နေရာမှာ expert မဲရမလို့မဲရမလို့ကြိုက်တာပြောကျွန်တော်ကငငယ်လေးကအသက်တာဝမ်းတာပါသူများတော့